လူဟာထောင်ကလွတ်လာတာနဲ့ချက်ချင်းတထေးဖြစ်လာတော့မဲ့သူပါပဲတကယ်တော့သူထောင်မကြခင်သူခိုးယူထားတဲ့စိန်ကြီးတစ်လုံးကိုအဆောက်အုံတစ်ခုရဲ့လေဝင်လေထွက်ပိုက်ထဲမှာဖွက်ထားခဲ့လို့ပါပဲသူထောင်ကထွက်တာနဲ့အဲ့ဒီနေရာကိုပြန်သွားတဲ့အခါမှာတော့သူဖွက်ထားခဲ့တဲ့အဆောက်အုံကရဲစခန်းဖြစ်နေတာကိုတွေ့လိုက်ရပါတယ်သူဟာစိတ်တူတူနဲ့ရဲစခန်းအပေါက်ဝမှာအော်ဟစ်နေခဲ့ပါတယ်နောက်တော့စိန်ကိုပြန်ရဖို့နီးလန်းပြောင်းပြီးမုတ်ဖို့သမားအဖြစ်ဟန်ဆောင်ကစခန်းထဲဝင်ဖို့ကြိုးစားပြန်ပါတယ်ဒါပေမဲ့ရဲတွေကသူ့ကိုပေးမဝင်ခဲ့ပါဘူးအဲ့ဒီအချိန်မှာပဲရဲရရှိတယောက်ကကပ်ပြားကိုစကန်ဖက်ပြီးအထဲဝင်ဖို့လုပ်နေတော့သူကခိုးကြောင်ခိုးဝက်ကတ်သွားပြီးအဲ့ဒီဝင်ခွင့်ကတ်ကိုခိုးယူလိုက်ပါတယ်ပြီးတော့အဲ့ဒီကတ်ကိုကော်ပီကူကရဲတစိတ်အတူပါလုပ်ပြီးရဲရရှိအဖြစ်ဟန်ဆောင်ကစခန်းထဲကိုအောင်မြင်မြင်ခိုးဝင်နိုင်ခဲ့ပါတယ်သူဟာအိမ်သားတွေကလေဝင်လေထွက်ပိုက်ကိုရှာတွေ့သွားတဲ့အချိန်မှာပဲထောင်ပြေးတယောက်ကရုတ်တရက်အထဲကိုပြေးဝင်လာပါတယ်သူလုံနေတာတွေကိုပေါ်ကုန်ပြီလို့ထင်သွားတာကြောင့်အဲ့ဒီထောင်ပြေးကိုအရင်လိုက်ကသတိမေ့အောင်လုပ်လိုက်ပါတယ်အဲ့ဒီအချိန်မှာရဲချုပ်ကရောက်လာပြီးသူကတော့သူ့ကိုယ်သူအစ်စ်ပြောင်းလာတဲ့ရဲရရှိပါဆိုပြီးလိန်ပြောလိုက်ပါတယ်ရဲချုပ်ကလည်းယုံသွားပြီးသူ့ကိုလက်ထောက်တယောက်တောင်ပေးလိုက်ပါသေးတယ်ဒီလိုနဲ့သူဟာတကယ်ပဲရဲရရှိတယောက်ဖြစ်လာပြီးခိုးမှုတွေကိုစုံစမ်းစစ်ဆေးရပါတော့တယ်တခါမှာတော့သူ့လက်ထောက်ကတခိုးဟာတရင်ပေါက်ကနေထွက်ပြေးသွားတာလို့ယူဆပေမဲ့သူကတော့တခိုးအတွေ့အကြုံရှိတဲ့လူမှုဆိုင်စာရေးကပဲခိုးတာဖြစ်မယ်လို့တွက်ဆပြီးခိုးရပါပစ္စည်းတွေကိုပြန်ရှာပေးနိုင်ခဲ့ပါတယ်အဲ့ဒီအခါမှာသူဟာငါကတခိုးလောက်တာထက်ရဲလောက်တာကပိုလိုပါလားလို့တောင်တွေးမိသွားပါတယ်ဒါပေမဲ့စိန်ချောင်းကိုတော့သူလုံးဝမရခဲ့ပါဘူးတရက်မှာတော့တက်တေခံပစ္စည်းတွေထားတဲ့အခန်းထဲကိုသူခိုးဝင်ခဲ့ပါတယ်အဲ့ဒီမှာအစ်စ်ဖမ်းမိထားတဲ့မူရစ်ဆေးဝါးပုံကြီးရှိနေပြီးသူဟာအဲ့ဒီဆေးပုံပေါ်တက်ကလေးထွက်ပိုက်ကိုဖွင့်လိုက်တဲ့အခါစိန်ကြီးကိုပြန်တွေ့ပါတော့တယ်ရုတ်တရက်ရဲချုပ်ဝင်လာတာကြောင့်သူလန့်သွားပြီးစိန်ကြီးဟာမူရစ်ဆေးပုံထဲကျသွားပါတယ်ရဲချုပ်ကဆေးပုံတွေကိုရွှေ့ဖို့ပြင်တဲ့အခါစိန်ကိုပြန်ယူဖို့သူကဒီဆေးတွေကိုတုံးပြီးမူရစ်ကိုင်းချုပ်ကြီးကိုဖမ်းဖို့ငါးစာချကြရအောင်လို့အကြံပေးလိုက်ပါတယ်ရဲချုပ်ကသဘောကျပြီးသူ့ကိုပဲလူယုံဖြစ်ဆေးလွတ်လိုက်ပါတယ်သူစိန်ကိုပြန်ရခါနီးမှာတပြက်တယောက်ကတနက်နဲ့ချိန်ပြီးစိန်ကိုလူသွားပြန်ပါတယ်တပြက်ကသူ့ကိုပြစ်တက်တော့မဲ့အချိန်မှာပဲသူတို့စီးနေတဲ့ကားကိုဂရိန်းတစ်ခုကမလိုက်ပြီးမူရစ်ကိုင်းချုပ်ကြီးရှေ့ကိုတက်တက်ကြီးချပေးလိုက်ပါတယ်ခိုင်းချုပ်ကသူ့ကိုရဲသူရှို့လို့တန်တရားဝင်တာကြောင့်တက်တေပြတဲ့အနေနဲ့တပြက်ကိုပြစ်တက်ဖို့ခိုင်းပါတော့တယ်သူတွေဝင်နေတော့မှပဲရဲတွေကအချိန်မီရောက်လာပြီးတခန်းလုံးရုပ်ရုပ်တဲတဲဖြစ်သွားပါတယ်အဲ့ဒီကြားထဲမှာတပြက်ကစိန်ကိုယူပြီးထွက်ပြေးသွားလို့သူကနောက်ကနေအမိလိုက်နေရပါတယ်ဒါပြကနေဆက်ကိုဖျက်ကျော်သွားတဲ့အခါရဲတွေကနေဆက်ကျော်လို့မရတာကြောင့်ရက်လိုက်ရပေမဲ့သူကတော့လက်မလျှော့ပဲရဲကားနဲ့နေဆက်ကိုကျော်ပြီးလိုက်ပါတော့တယ်သူဟာကားကိုအချိန်ပြင်းပြင်းနဲ့မောင်းပြီးတပြရဲ့ကားကိုတိုက်ချလိုက်လို့ကားကမှောက်ပြီးပောက်ကွဲသွားပါတယ်နောက်ဆုံးမှာတော့သူဟာစိန်ကိုပြန်ရခဲ့တယ်လို့တပြကိုလည်းနှိမ့်နှင်းနိုင်ခဲ့ပါတယ်ဒါပေမဲ့သူပြန်လာတဲ့အခါမှာတော့သူ့လက်ထောက်ကအမှန်တရားကိုပြောပြလိုက်ပါတယ်အဲ့ဒါကတော့သူဟာစိန်တခိုးဆိုတာကိုရဲတွေကအစကတည်းကသိနေခဲ့တာပါပဲဒါပေမဲ့သူဟာနေဆက်ကိုကျော်သွားခဲ့ပြီးဖြစ်လို့ရဲတွေကသူ့ကိုဖမ်းလို့မရတော့ပါဘူးအဆုံးသတ်မှာတော့သူဟာစိန်ကြီးကိုရရှိသွားပါတော့တယ်